Steve Ben Hattene Mizoma Shinibare Hore Yatota Waha Anizoma Steve Ben Ha Tene Anizoma Shin Anizoma Steve Ben Shine ကိုချစ်ရတဲ့ချစ်သူမင်းကလေးကိုအလားဆုံးသရိုသမီးအဖြစ်စိတ်ကူးပုံဖော်ထားကြပြီလားသရိုသမီးဝတ်စုံလေးနဲ့လှပနေတဲ့ချစ်သူနဲ့အချစ်ခီးလန်းကိုလှလှပပရှောက်လှမ်းနိုင်မှုအချစ်ခီးလန်းဝက်ဒင်ဖဲကဘာတွေပြောပြခဲ့လဲမိုးကပေါပေါရဲ့တီးတန့်လက်ရာတွေကိုခင်းကျင်းပြသထားတာပါသရိုသမီးအမျိုးမျိုးရဲ့အကြိုက်တွေကလည်းကွဲပြားနိုင်ပါတယ်မိုးကပေါပေါဖန်တီးထားတဲ့လက်ရာတွေကသရိုသမီးအလုံးအကြိုက်တွေနိုင်ပါမလားခုနှစ်မျိုးရှစ်မျိုးရှိတယ်မတူတဲ့သူတို့သမီးတွေရဲ့အကြိုက်ကို collection တစ်ခုထဲမှာအကုန်လုံးဝင်အောင်လာတော့လောက်တတ်ပါတယ်အဲ့ထွက်ကိုပုံမှန်ရိုးရိုးရှင်းရှင်းလေးပဲကြိုက်တယ်သူတို့သမီးလာလည်းမလွတ်ဘူးတကယ် conservative ရိုးရာရိုးရိုးရှင်းရှင်းဒီ classes ကြိုက်တဲ့သူတို့သမီးတွေအတွက်လည်းမလွတ်ဘူး sensualist တက်တောင့်တတဖြစ်မှုဦးစားပေးတဲ့အထီးတွေ့ခံစားမှုဦးစားပေးတဲ့သူတို့သမီးတွေအတွက်လည်းမလွတ်ဘူး diva တကယ် diva တွေလို့တောက်ပါတာနာပြီးတော့မှအဲ့လိုခံခံနာနာကြီးဝှချင်တဲ့ diva style သူတို့သမီးတွေအတွက်လည်းမလွတ်ဘူး romantic တကယ် romantic ဖြစ်မယ်အင်ဂျီလေးတွေဖဲဖျားလေးတွေပန်းလေးတွေနဲ့အဲ့လိုမိမဆန်ဆန်လေးအဲ့လိုသဘောကျတဲ့သူတို့သမီးတွေအတွက်လည်းမလွတ်ဘူး sexy အဲ့ဒါတိတ်ပြီးတော့မှဝတ်ရဲတဲ့အသားပေါ်ရဲတဲ့ဆိုတော့သူတို့သမီးတွေအတွက်လည်းမလွတ်ဘူးကျိုးကျိုးလေးပဲဒါပေမဲ့သူ့ပုံစံသူ့ဆိုင်အရာမိုက်တယ်အဲ့လိုမျိုးသူတို့သမီးတွေလည်းမလွတ်ဘူးဆိုတော့ဘယ်သူတို့သမီးမျိုးအတွက်မှဒီ jacket ထဲ unbox collection တခုထဲမှာမလွတ်ဖို့အတွက်ကို unbox ကမတူတဲ့သူတို့သမီးမျိုးစားခုနပြောပြတဲ့အမျိုးတွေကိုထက်ထွက်ပြီးတော့မှစဉ်းစားထားတဲ့အတွက်သူတို့သမီးဘယ်သူတို့သမီးမျိုးနဲ့မဆိုအဆင်ပြေတယ်ဒီ60တဲမှာကိုနဲ့လိုက်တဲ့အင်ဂျီကိုရွေးလိုက်ရုံနဲ့အချစ်ခီးလန်းဝက်ဒင်ဖဲကိုဂျွန်လ4ရက်နေ့ကစပြီး2ရက်ကြာကျင်းပခဲ့တာပါပြည်တွင်းပြည်ပဒီဇိုင်နာများစွာရဲ့ဖန်တီးမှုလက်ရာတွေကိုလည်းပြသခဲ့သလိုဒီဇိုင်နာမိုးကိုပေါ့ပေါ့ရဲ့တီးတန့်လက်ရာတွေကိုတော့ဂျွန်လ5ရက်နေ့မှာပြသခဲ့တာဖြစ်ပါတယ်ဒီဇိုင်နာမိုးကိုပေါ့ပေါ့ဖန်တီးထားတဲ့သူတို့သမီးဝတ်စုံတွေကလှပသလိုမိုးကိုပေါ့ပေါ့ဖန်တီးထားတဲ့ဝတ်စုံကိုဝတ်လိုက်တဲ့အခါသူတို့သမီးတယောက်အဖြစ်နဲ့ကီနူးနေမိတယ်လို့ဆိုလာသူကမော်ရယ်ဟေးဆယ်ညီညီခေါ်မှာမင်္ဂလာဆောင်တော့မဲ့ချစ်သူစုံတွဲတွေအတွက်လဲဆူတောင်းပေးခဲ့ပါသေးတယ်အဲ့ဒီပေါ့ဖန်တီးထားတဲ့ဝတ်စုံလေးတွေကအရန်လဲလှပါတယ်ညီမတို့အဲ့ဒီပုံစံကို wedding dress ကိုဝတ်လိုက်တဲ့အချိန်မှာကိုဘာတကယ်သရိုသမီးတယောက်ဖြစ်နေပေါ့နော်စိတ်ထဲကတက်ကြွပြီးကီနူးပြီးတော့ခံစားမိပါတယ်အရန်ကီနူးပါတယ်ရှင်ဒီနောက်လာမဲ့မင်္ဂလာဆောင်မဲ့သရိုသားသမီးတွေသရိုသားသရိုသမီးတွေလဲဟေးဆယ်တို့လိုဒီမင်္ဂလာဝတ်စုံလှလှလေးတွေဝတ်ပြီးတော့စိတ်ထဲမှာတကယ်ကီနူးပြီးတော့မင်္ဂလာတစ်ခုကိုအကောင်းဆုံးဖန်တီးနိုင်ကြပါစေလို့ဆုတောင်းပါတယ်ရှင်ဆူလေရှန်ဂရီလာဟိုတယ်ဟာမင်္ဂလာဆောင်မဲ့မောင်နှံတွေအတွက်အကောင်းဆုံးဝန်ဆောင်မှုတွေပေးနေတာကြောင့်ဟိုတယ်ကစီစဉ်ကျင်းပတဲ့ wedding fair မှာဟိုတယ်ရဲ့ပုံရိပ်ကိုဂုံတက်စေတဲ့ဒီဇိုင်နာကမိုးကုတ်ပေါက်ပေါက်ပါလို့မတ်ဝင်းပပမျိုးကဆိုပါတယ်ဒီဇိုင်နာမိုးကုတ်ပေါက်ပေါက်ရဲ့လက်ရာတွေကိုအခုလိုပဲမှတ်ချက်ပေးခဲ့ပါတယ်ညီမတို့ဆူလေရှန်ဂရီလာအနေနဲ့ကြတော့ပေါ့နော်ညီမတို့ရဲ့ hotel brand image ကို reflect ဖြစ်မဲ့ designer ပေါ့နော်မိုးကုတ်ပပပေါ့အန်ဒီမောင်းဆိုလို့ရှိရင်သူ့ရဲ့ dress တွေကအရင်က elegant ဖြစ်တယ်ဒါဆိုညီမတို့ရဲ့ညီမတို့ design နဲ့ဆို match ဖြစ်တယ်ပေါ့နော်ညီမတို့ကသူတို့ရဲ့ wedding ကိုတသက်မှတစ်ခါအကောင်းဆုံးလုပ်ချင်တဲ့သူတို့သမီးတွေသူတို့အတွက်ကိုပေါ့နော်ညီမတို့ကအကောင်းဆုံး service တွေပဲလည်းပေးရဲဆိုတော့ဒါအရင်က match ဖြစ်ပါတယ်အဲ့လိုမျိုးသူတို့သမီးတွေအကုန်လုံးနောက်နှစ်တိုင်းမှာ wedding fair ဒီလိုရှိနေဦးမှာပဲပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့သူတို့အများကြီးလေးလာလို့ရတာပေါ့